မင်္ဂလာပါရှင်ကျမကတော့ပြန်ကြားရေးနဲ့ပြည်သူဆက်စင်ရေးဦးစီးဌာနကျောက်တော်မြို့နေရုံမှာဒုတိယဦးစီးမဟုတ်တော့ခိုင်စင်တာတွင်ပဲဖြစ်ပါတယ်ရှင်ကျွန်တော်ကတော့ကျောက်တော်မြို့နေပြန်ကြားရေးနဲ့ပြည်သူဆက်စင်ရေးဦးစီးဌာနမှာဒေသခံဖြစ်ရင်းနဲ့ဘုခမုံတော်ဖြစ်ပါတယ်ခင်ဗျာအစီအစဉ်မှာကောင်းစဉ်ကတော့လူငင်းနဲ့အောင်မြင်ရေးအသိပညာပေးတော်ချိုးအစီအစဉ်ပဲဖြစ်ပါတယ်ရှင်လူငယ်တို့ဟာအောင်မြင်မှုရရှိဖို့အတွက်ဆွေးလုံးလာဝေရီရရှိဖို့လိုအပ်ပါတယ်။လုံချင်ကန်ချင်စိတ်ရှိရမယ်။လူငယ်တို့ဟာကိုအောင်မြင်ခြင်းနဲ့စိတ်ကူးအိမ်မက်တွေကိုတည်ဆောက်ခွင့်ရှိပါတယ်။လေလေးမှာတိုင်းရင်ဆောက်တယ်လို့မဟုတ်ပဲကိုရဲ့အောင်မြင်ခြင်းနဲ့စိတ်ကူးတွေကိုလက်တွေ့အကောင်အထည်ပေါ်နိုင်ရပါမယ်။အောင်မြင်ခြင်းနဲ့လူငယ်တယောက်အနေနဲ့တွေးတော်ဆင်ခြင်တဲ့ချင်းခိုင်မာတဲ့စီမံကိန်းစီမံချက်ခင်ယူချက်ရှိရမယ်တူတဲအောင်မြင်သူတွေရဲ့စကားများဤလဲများကိုလေးလာမှတ်သားရပါမယ်ရှင်ဆက်လက်ပြီးတပ်ပုံကျွမ်းကျင်နေဥခမောင်ထွဲမှာဆက်လက်ဆွေးနွေးပြပါအောင်ရှင်လူငယ်တွေနဲ့ရှေ့ကအောင်မြင်ခဲ့သူတွေအောင်မြင်မှုရတော့ကြသူတွေရဲ့ရှေ့ရဝင်နေပြီးဒီတပ်ပုံကိုအောင်မြင်တဲ့သူတို့ဖြစ်ရမယ်လို့ယုံကြည်ချက်ထားရှိရပါမယ်စစ်မဲ့နဲ့အောင်မြင်ခြင်းတွေရဖို့ဆိုရင်နေ့စဉ်နေ့စဉ်ကြိုးစားရမယ့်အရာတစ်ခုပါပဲအောင်မြင်မှုရဲ့ရိုးရွက်ချက်ဟာခက်ခက်ခဲခဲကြီးကြီးမားမားမရှိပါဘူးလက်ရှိလူကလုပ်ငန်းတွေထဲမှာပဲအလွယ်တူရှာလို့ရပါတယ်အောင်မြင်ခြင်းတဲ့လူတို့ဟာရှုံးမှုများကိုလည်းခံနိုင်ရရှိရပါမယ်လူငယ်တယောက်အနေနဲ့အောင်မြင်မှုကမ်းတမ်းကိုရှောင်နေနေတဲ့အချိန်မှာအချိန်တိုင်းနေရာတိုင်းကိုတန်ဖိုးထားပြီးကြိုးစားတော့ဖို့လိုအပ်ပါတယ်အောင်မြင်ခြင်းတဲ့လူတို့ဟာအရှင်ကိုအချိုးရှိစွာစီမံခန့်ခွဲတဲ့ဘက်လည်းလိုရပါတယ်။ယနေ့တိုးတက်ပြောင်းလဲနေတဲ့ခေတ်ကြီးထဲမှာအောင်မြင်မှုအခွင့်အလမ်းတွေဟာနေရာတိုင်းအရှင်တိုင်းမှာလူငယ်များအတွက်အသင့်ရှိနေပါတယ်။အခက်အခဲတစ်ခုပြဿနာတစ်ခုကြုံပြရရင်လည်းအဲ့ဒီပြဿနာနဲ့ခက်ခဲတွေကိုအခွင့်အရေးအခွင့်အလမ်းဖြင့်ပြောင်းလဲပြီးအောင်မြင်မှုရရှိအောင်အသုံးချတဲ့ဘက်လိုရပါတယ်။ဒါကြောင့်လူငယ်များအနေနဲ့ကိုယ်ပေါ်မှာရရှိလာတဲ့အခွင့်အရေးကိုမိအောင်ဖန်ပြီးလက်တဲ့အကောင့်တွေပေါ်ဆောင်ရွက်နံပါတ်ကြောင်းစနေနေ့ဆက်ရပါတယ်ခင်ဗျာ။